bau jiju abe ni. Pergi ke mana? Alu minglawa. Minglawa mio. Macam mana? Macam apa? Biar ni. Macam tahu eh? Alu minglawa, minglawa ni lagi ni bau mio. Hai, jerna aw. Jerna aw. Yaza. Yaza. Semua aw jero. Kau ye ni ni tu, minglawa. สองจ่อเลยสุดท้ายเนี่ยสุดท้ายคุณจะตอบผิดผิดเต้นมาเลยขนาดนี้นะเต้บงเต้บงนี่นะเต้บงนี่ไปฮานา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 
ไม่เอาอะไรดิไม่เอาอะไรดิมึงลาบาลีลาบาโอเค
Hello, cenderu apa? Di kalau cenderu di di page kalau cenderu di lembab bukan? Yang kita baru ada. Lembab yang ni page bukan ya? Baru. Di page dia ni disen cenderu di page yang mesin jali ni disen cenderu lembab gue ya bukan? Baru. Lembab gue ni mah lembab gue bijau wah cenderu kaya orang wah itu sih cenderu di page dia mesin jali mah cenderu link link tak pun terpulai. Link yang mah cenderu kau kau mesin page wah group buat saya apa sih mah? Baru. Hello, invite lu bijau. Hello, dah mahu yang dia luri le lembab luri gue lu ya cenderu ada like li lembab. เออยาวไปไหมสิเนี่ยพี่บ่าวเลยเราจุดนั้นรู้ว่าดีป่วยหรือยูจุดนั้นรู้ว่าอากงรู้บ่ปริตติยูยิ่งยิ่งไปเลยยิ่งเลี้ยงพ่อกูขึ้นมาแต่เชื่อสุวรรณเลี้ยงพ่อกูเกอเอร์ว่าพี่นั่งเลี้ยงบ่เนาะจุดนั้นรู้ยังชูชูรียาตัวบัวอังกฤษตะลุงอาตัวเนาะพอดีรู้บ่พอดีตัวเบอร์ดีบ่เบอร์ดีตัวละสุดบ่าวเลยเนี่ยสุดบ่าวเลยจุดนั้นรู้ว่าอากงรู้บ่เนี่ยตัวบุญยี่เลยมาซาดิวเขาส่วนยี่เลยมาซาดิวยาเลยยี่เลยมาซาดิ
ချင်းငါဆက်ချင်းငါဆက်ဒီမှာတိစ်ပေါ့နော်ဒီလိုကျွန်တော်တို့ထားတယ်အနေကဒီကျွန်တော်တို့ညူးနံပါတ်ရိုးစ်ကချင်းငါဆက်ပေါ့ချင်းငါဆက်လေးဒီလိုအဲ့တော့ကျွန်တော်တို့ဘွေးရတိရတူလေဘွေးဖို့ကျွန်တော်တို့ကဘာလို့ကြိုက်ထုံးလဲဆိုကျွန်တော်23နှစ်ကြီးဆက်နိုင်မှာကျွန်တော်လက်မှတ်အရောက်လုံးမပိတ်ပါတော့မယ်မှန်ပါတယ်တော့ကျွန်တော်တို့လက်မှတ်အရောက်ပိတ်မှာဆိုတော့ကျွန်တော်တို့ကအဲ့ 23နှစ်နေနေဆက်နိုင်မှာကျွန်တော်တို့ကဒီအခုကျွန်တော်တို့လိုက်နေတဲ့ပေ့စ်လေးရဲ့မက်ဆေ့ချာထဲမှာလက်မှတ်ဝင်ထားနိုင်မဝင်ဝင်ရွက်သေးတဲ့ကျွန်တော်တို့ရဲ့ပေ့စ်လေးနေနဲ့ဝင်လို့မရတော့မှာဆိုတဲ့အတွက်ကြောင့်ပါခင်ဗျာအခုကျွန်တော်ပြဿနာလုပ်နေရတာပါလဲဆိုတော့ကျွန်တော်တို့ဒီ live ဟိုဝင်ဝင်ကျင်းနေပြည်သက်တယ်ကျွန်တော်တို့ဝင်ပြည်သက်တယ်ရန်ရန်ကြားလာတယ်ဆိုတော့ကျွန်တော်တို့အချိန်နဲ့ဒီဂျင်းကြီးမထည့်နိုင်တာလေးတွေရှိနေပါတယ်ဆိုတော့အဲ့လိုမဖြစ်အောင်ကျွန်တော်တို့အကောင်းဆုံးရအောင်လုပ်ဆောင်ကြပါတယ်ဆိုတော့ပြည်သက်တွေအားလုံးပဲဒီနေ့လာရှိပြီးတဲ့အခါမှာကျွန်တော်တို့ဒီပြောတဲ့စကားတွေကိုနားလည်ပြီးမယ်လို့ပြောလိုက်ပါတယ်ခင်ဗျာโอเคโอเค
တော့ခက်ပြီးမှာစိုးရတဲ့အတွက်ကြောင့်တေချာလေးစီစဉ်ပြီးမှာကျွန်တော်တို့က reply လုပ်ပြီးတော့ group ထည့်ပေးနေတဲ့အတွက်ကြောင့်နည်းနည်းလေးတော့ဟိုအချိန်လေးတော့နည်းနည်းလေးကြက်ကြတဲ့သဘောရှိပါတယ်အဲ့ဒါလေးကိုလည်းကျွန်တော်တို့မိတ်ဆွေတွေပြည်သက်တွေအနေနဲ့ဒါလေးကိုနားလည်ပြီးဖို့လည်းကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျာနည်းနည်းလေးတော့ဟို delivery ဖြစ်နေတာလေးရှိပါတယ် planning အနေနဲ့လေအဲ့ဒါလေးကကျွန်တော်တို့အကုန်လုံးတော့ရအောင်ထည့်ပေးမှာပါ group ရဲ့ကိုလေနည်းနည်းလေးတော့ဟိုဟာလေးအချိန်လေးကြက်ကြနေရလေးကိုသီးခံပေးပါလို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာဟုတ်ပါလေခုနကကျွန်တော်က comment လေးခုပြလိုက်တယ်ပေါ့တချင်းပဲဆိုတာပဲဆိုရင်တော့ဟာကျွန်တော်ပြောတာလေဟာဒီကပို့ပြီးတော့အားကြီးစီစဉ်ထားတယ်ပေါ့ကျွန်တော်တနေ့တနေ့စီစဉ်နေပို့တိုးလာပါတယ်ခင်ဗျာဟုတ်ပါကျွန်တော်တို့ကတောက်ပါပေါ့နော်အပြီးတော့ကျွန်တော် member ဝင်သားရဲ့ပြည်သက်တွေအနေနဲ့ကျွန်တော်တို့ကျေးဇူးတော်ပြန်တဲ့အနေနဲ့ကျွန်တော်တို့တံပိုးကြီးပစ္စည်းလေးတွေပါကျွန်တော်တို့အပြင်မှာမရနိုင်တဲ့ပစ္စည်းလေးတွေကိုလည်းကျွန်တော်တို့ဘဲဖောက်ပေးဖို့ဘဲဖောက်ပြီးတော့လက်ဆောင်တွေပေးပါမှာဘလမပါတော့မှကျွန်တော်အခုစီစဉ်နေပြီနော်ဟုတ်ကဲ့ဘလမပါကန်ဆယ်ဘလမပါလာမပါကစားမယ်အပြင်းမှာအပြင်းမှာလုံးဝမမြင်ဘူးရှိမရှိရလားဟုတ်တယ်ပြိဿတွေလုံးဝမြင်ဘူးလိုက်မှာမဟုတ်ဘူးဟုတ်တယ်ကျွန်တော်လည်းဖောက်ကတ်ပါဘူးပြိဿတွေလည်းတော့လုံးဝမြင်ဘူးဟုတ်တော့ကျွန်တော်ရဲ့ primary group တွေကိုရောက်နေတဲ့ပြိဿတွေအနေနဲ့လည်းကျွန်တော်တို့ပြိဿတဲ့ဘလို့တော့တော့တသားလေးဖြစ်အောင်လိုက်သေးတယ်လို့ပြင်းနေစကားတွေပြောပြနေတယ်ဆိုတော့ရောက်နေတယ်ဆိုတော့သိတယ်ဟုတ်တယ်ဟမ်ဆန်ချေဘာဘာကြီးဟုတ်ကဲ့ပါเออวานิเตอกานะวานิเตวานิเตพี่เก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 ตะเมจิวานิอ่ะเออนูนามะโกเลยบาเรซันบาเรติจอจอยอืมนูโอเควาอืมกูเหยาะดิเออโอเคโคเมตโตเดอืมจิลีเดฮาฮาซันดาซันดาอาวเดเราดาวเทอะอธิกะชวยชวยดาวเทอะยกขึ้นน่ะบาชิยกขึ้นน่ะโอเคจรพัฒนาลีเดบาชินี่เลยซอจรอาจารย์ไม่ပြောมั้ยซินကျွန်တော်ဟိုဒီ94ရက်နဲ့ကျွန်တော်မကြည့်ရဖြစ်တယ်။ခွေးလေးကပုံပြောလဲကျွန်တော်ပြောပြပေါ့မယ်ပေါ့နော်။သို့တော်လည်းအခုပြိသက်တွေကိုကျွန်တော်တို့လက်မှတ်ဝင်ပြီးသားပြိသက်တွေကိုအထည်ကိုလူတွေကိုထည့်တဲ့အခါမှာအချိန်ကျကျမလေးဖြစ်တဲ့အတွက်ကျွန်တော်23ရက်နေ့နေပြီလို့နေငယ်17ရက်နေ့ကိုကျွန်တော်လက်မှတ်ရအောင်ပြိပါတယ်။ဟုတ်ပါတယ်။အဲ့ဒါမှကျွန်တော်လူထည့်တာရပွဲအတွက်ပြီးမှာမို့လို့ပေါ့နော်။ဆိုတော့ဒီခက်ခဲလေးရှိပါတယ်။ဒီပညာခက်ခဲလေးရှားတဲ့မှာကျွန်တော်အပေါင်းဆုံးပြင်ဆင်ပြီးတော့ပြင်ဆင်တယ်။ဘာလို့ဒီလိုဖြစ်သလဲဆိုတော့ကျွန်တော်တို့အစမတန်အားပေးကျွန်တော်တို့ချစ်တဲ့ပြိသက်တွေအကြောင်းကျွန်တော်တို့ဘက်ကပြင်ဆင်ထားရတဲ့ပေါ့ပေါ့လို့ပေါ့နော်။ဟိုလူအ
ထဲကိုအချိန်ကြိုထည့်နိုင်တဲ့ပြဿနာတွေဖြစ်လာတာပေါ့နော်ဆိုတော့အများကြီးအားပေးရတော့လည်းအရေးကြီးတယ်ပါတယ်ကျွန်တော်ဒီ private group တွေမှာကိုကျော်ကိုကျော်ဆိုစပြောလို့ရပါတော့ကျွန်တော်တို့ဘွားလူ5 900လောက်နဲ့တခြားလေးလုပ်မယ်ပေါ့နော်အခုကကျွန်တော်တို့ဒီကနောက်တစ်ဆားလောက်ထပ်များလာတယ်ကျွန်တော်မှအကောင်းဆုံးပြန်စီစဉ်နေကြပါဟုတ်ပါတယ်ကျွန်တော်ထင်ပါတယ်ကျွန်တော်တို့ဒီပွဲကျင်းပတဲ့ရက်နဲ့ဆိုလို့ရှိရင်တော့လူကြီးကတော့တော်တော်လေးတော့များွားနိုင်တယ်ကျွန်တော်တို့ပဲပေါ့ပြပါတယ်ဟဲ့ဟုတ်ကဲ့ကျွန်တော်ပဲပေါ့ဝဲနိုင်ပြီမယ်အဲ့ဒါဒီပွဲနောက်ဆုံးကြပါဟုတ်နောက်ဆုံးကြပါချစ်ဆုံးတာတိတိဆိုတာဒါပေခေါ်ရပါချစ်ဆုံးနဲ့အေးချစ်ဆုံးဆိုချစ်ဆုံးအဲနံပါတ်ဝင်ပြီးကျွန်တော်တို့ဒီ page ရဲ့ message ကိုပို့ပြီးတော့ကျွန်တော်တို့စာလေးမှာရေးထားတဲ့အတိုင်းတော့သွားပြီးတော့ပြောကြပါလို့ပြောကြပါဗျာကိုသိဗျာဟုတ်ပါတယ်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 โอเคเออကျွန်တော်တို့ဒီ page လေးမှာကျွန်တော်တို့ဟိုပါเนาะသူ့ရဲ့ဟိုအစင်လိုက်ပေါ့เนาะကျွန်တော်တို့ငွေလွှဲရမှာခင်ဗျာသတ်မှတ်ထားတဲ့ဟိုငွေလွှဲတဲ့ဟိုနေရာကိုငွေလွှဲပေးရမယ်ငွေလွှဲပြီးတော့ကျွန်တော် screenshot ရိုက်ပါ screenshot နဲ့ကျွန်တော်တို့ပွဲလေးကိုဝင်ကြည့်ကြတဲ့ account name လေးပါတွဲပြီးတော့ကျွန်တော်တို့ဒီအခုလွှဲနေ page ရဲ့ messenger ထဲကိုသွားပြီးတော့ပို့ပေးပါခင်ဗျာပို့ပေးတဲ့အချိန်မှာဟုတ်ကဲ့ stay ရတော့ okay နဲ့မစင်ညာပို့ပြပါအဲ့ဒါ admin link နေရာအဲ့ဒီ messenger ထဲမှာတောင်းရင်းဒီစာလေးဝင်စစ်ပြီးတော့သူတို့ reply လုပ်ပါခင်ဗျာ confirm ပြီဆိုတော့လည်းကျွန်တော်ကွက်ကြည့်ပဲ page group page လေးကိုကျွန်တော်ထည့်ပေး link လေးပါမယ် link လေးလမ်းပို့ပါမယ် messenger မှာ link အဲ့ link လေးဝင်လိုက်တာနဲ့ကျွန်တော်ကွဲကမဲ့ group လေးတွေရောက်သွားပါမယ်ခင်ဗျာအဲ့ group လေးရဲ့မှာကိုကသွားပြီးတော့ request join request လေးတော့လိုက်တာ admin နေရာကိုပတ်သက်လူစစ်စစ်ကြည့်တော့ထည့်ပါမယ် guy add လုပ်ပေးပါမယ်ခင်ဗျာအဲ့လိုကျွန်တော်တို့အစင်လေးတွေရှိတဲ့အတွက်ကြောင့်နည်းနည်းလေးဟိုထည့်ကြပါမယ်ခင်ဗျာတန်းကြောင်ပေးပြီးတော့ official list ထည့်နေတဲ့အတွက်ကြောင့်ကျန်ကြလေးရာလေးတွေရှိပါတယ်အဲ့ဒါတွေ့ရတယ်လေကျွန်တော်တောင်းလိုက်ပါတယ်ခင်ဗျာအပရိသတ်တွေမေးနေပြီကိုကျော်မလာသေးဘူးလားဖုန်းဆက်ကိုကျော်မလာသေးဘူးအများနဲ့နောက်ကျတယ်ဘုန်းကြီးအားလုံးကနေနောက်ကျတော့ဆူပြန်နေတာပါเนาะ okay ကိုကျော်ဒီကဘာဖြစ်နေလဲကိုကျော်ကတူတယ်ဘုန်းကြီးတကူနဲ့သွားသတိကြီးယူရည်ကိုကျော်လာတတ်မယ်เนาะလူဆိုတတ်မယ်ဒါပေမဲ့ဒီမိတ်ကတော့ကြာရည်ကเนาะကျွန်တော်ကစောစောလေးလွှဲလိုက်ချင်လို့ပါ live ကကျွန်တော်ဒီမှာတခြားအချင်းတိုက်တာဒီကိန်းတိုက်တာပြီးခြားလို့ပြတာလေးကျွန်တော်တို့ကကျွန်တော်စောစောလေးကျွန်တော်လည်းနေပါတယ်ဟုတ်ကဲ့ပြီးတော့လည်းမှာတင်တာကအခုကမရောက်သေးတဲ့လူတွေလည်းတွေ့ရတယ်เนาะအဲ့တော့အမြဲဆုံးဝင်ရောက်ပြီးတော့ join ရပါလို့ပြောတင်ပါတယ်เนาะကျွန်တော်တို့လည်းတက်နိုင်တော့ချိန်နဲ့နေကြီးအားလုံးတောက်လျှောက်ဖက်နေပါတယ် group လေးဟုတ်ကဲ့အဲ့တော့ဟိုရက်လည်းနီးလာပြီးဖြစ်တဲ့အတွက်ပေါ့เนาะဟုတ်ကဲ့ဟုတ်အားလုံးလည်းဆိုတော့ဟိုနောက်ကျမှဝင်လို့ရှိရင်နည်းနည်းလေးဆိုကြည့်ရတာထဝေးဝေးရောက်ပါတော့ဗျာသူကလေဘယ်မောနေရဝင်ကျွန်တော်ဂျုံကလည်းလူကသိမ့်မဆက်ဘူးဆိုလို့ရပြောပါမယ်ဟိစေอืมโอเคအခုနောက်ပဲပြည်သက်တွေကအရင်မြင့်လာတယ်เนาะဒီမှာပါတိပတ်သားတွေနေကြတယ်ဟုတ်ကဲ့အဲ့လိုမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့မင်္ဂလာပါဝင်နေပွဲကြရင်မင်းရှင်နေပြီးဘောပြောလို့ရတာဆိုတော့ကျွန်တော်တို့စီစဉ်နေပါတယ် private group တွေကိုအရင်ရောက်ဖို့အတွက်အဲကျွန်တော်တို့လာပြီးတော့ဟုတ်ကဲ့ကျွန်တော်နေပြီးမှာဆွဲရတဲ့ဟာကတော့ကျွန်တော်တို့တပွဲတိကျတယ်ကျွန်တော်ပြောပြပြောပြမယ်ဒါတွေပါရင်လည်းပြောပြပါအခုကဒါပါလဲဆိုတော့သိချင်နေရကိုတို့လက်ရှိရကိုတို့လက်ရှိသိချင်နေတယ်မလားအခုမပြောသေးဘူးမပြောဘူးကွာမတတ်နိုင်ဘူးကွာပြောပါပြောပြရတယ်ဒါလေးတွေပါဝင်ကြရင်သိချင်ပွဲလေးကိုကြည့်ပါအဲနေပါဆိုရယူလို့အဲတော့ငါကမှစီးထားတယ်နိချီပြင်လေးတရလို့ပြောတယ်ရမင်းရွှေစင်းနဲ့အဲတော့ပြီးတော့ကျွန်တော်တို့လေဒီဟိုပေါ့ကျွန်တော်တို့ရဲ့တကယ်ပွဲတမယ်ကျွန်တော်တို့ဟိုဟာ group တွေမှာကျွန်တော်တို့ကနေ့စဉ်နေ့တိုင်းကိုကျွန်တော်တို့ကဟိုပြည်သက်တွေထိတွေ့မှုလေးနဲ့ဖြောပြမှုလေးရှိနေတယ်ခင်ဗျာအဲ့ဒါလေးတွေကိုလည်းအခုမဝင်ရသေးတဲ့လူတွေပေါ့နော် group တွေမဝင်ရသေးတဲ့လူတွေကိုလည်းဝင်ရောက်ပြီးတော့ကြီးကြီးစီစီပါလေခင်ဗျာဘာလို့လဲဆိုတော့ပျော်ရရကောင်းနေခင်ဗျာကျွန်တော်တို့တကယ်ကိုမိသားစုလိုလူတွေတွေရဲလေးနဲ့ထုံးလို့ဆိုလို့ချင်းညာတိုင်းဒီမှာသူပြီးတဲ့ကျွန်တော်ကငါပြောတယ်ဒိုင်ဆိုလမ်းနေတယ်ငါကပြောတယ်မထင်ဘူးလို့လုံးနေရအဲ့တော့ဒီညလေကျွန်တော်ကထွေရလေးပါဆိုပြီးပြီးတဲ့နေတော့စကားပြောမှာကျွန်တော်စိတ်ထဲရှိတဲ့ဟာတွေကိုပြောမှာနောက်ရှက်မယ်အဲ့တော့ကျွန်တော်တို့ဒီမိသားစု group လေးတွေပါအခုပွဲကျင်းပမှာမိသားစု group လေးတွေမှာတကယ်ကိုပျော်ရကောင်းနေပါတယ်အဲ့တော့ဒီပျော်ရကောင်းနေဟာလေးမျှဝေခြင်းနဲ့တွေ့ကြောင်မြန်မြန်လေးအပတ်တွေကိုသွားပြီးတော့ဝင်ကြပါလို့ကျွန်တော်ကတိုက်တွန်းနေရပါခင်ဗျာဝင်နေတဲ့ဆောင်လည်းပြီးအောင်ရတနာအောင်ပြည့်တယ်ဝင်နေပါညီမလေးရတနာအောင်ရေဒီမင်းသူဒီဘောပေါ်ပေးပါမယ်အဲဘိုးဝေကျောင်းအစ်ကိုကျဲဘိုးဝေပါလေဒီပါကျောင်းကျော်ရည်အဲပြည့်စံတာလေခြေစုံကကြည့်ရမယ်နော်တင်းဦးဝေအစောကြီးအဲဒါရောက်နေတဲ့ဒီ live ကိုကြည့်နေတဲ့ပြည့်တယ်လေပြည့်တယ်လို့တော့ကျွန်တော်နေ့စဉ်ပြည့်တယ်ကုတွေရောက်နေပြည့်တယ်ပြောရလားပြောရလားပြောရလားအချိန်မှချက်ကြည့်ရောက်နေတယ်လေပြောရင်ပြောပြရဗျာဟုတ်တယ်ချက်တာနေညာYou're like my, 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 my
Baju yo, jenaru Christmas, Merry Christmas bapak ya, Happy New Year bapak ya. Dan macam ni lara mana, jenar jubi lo jenar nasi bapak. Jadi sekarang Christmas ni, jauh sekali dia tahu ni Happy New Year bapak jenar bapak ni, ya. Jenar lo di video follow lo bapak, siapa sendiri yang tahu bapak macam jenar lo perit tadi, mana? Jika jenar itu biasa, siapa ni? Sebab ni dah tu nipi bapak, lo eh macam lo bapak ya. Okay bapak ya. Jika bapak semua senang jenar macam ni. Jadi cuma ini tu jawab bapak ya. Jadi tuan ni macam tak boleh membeli jawab ni, ya. Jadi bapak tu macam siapa? มาเลยปกติเรามาเจอมาเลยเอาไปเจอมาฉันจะรู้ซะให้พี่ว่าจะมาดิสุดท้ายไปว่าเลยเดี๋ยวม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 
priority လေးဖြစ်ပြီးတော့တကယ်ကို credit နဲ့ review ဖြစ်နေတဲ့အတွက်ကြောင့်မဝင်ရသေးဘူးဒီမြန်မြန်လေးဝင်သွားလို့ပြောတဲ့နောက်တော့ခဏမြန်မြန်ဝင်လာတော့ဘူးလေဘာလို့တော့ဝင်တော့ဝင်တော့ထောက်ပေးတော့မယ်တော့တနာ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 ဟောလို့ပြရတယ်တနာပေးတော့မယ်တနာ finish finish